Okay, အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာတော့ကျွန်တော် Linux မှာအကောင်းဆုံး video editor ငါးခုကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ပထမတစ်ခုကတော့ Kden Live ဆိုတဲ့ video editor ပါဒုတိယတစ်ခုကတော့ Shortcut ပါတတိယတစ်ခုကတော့ Open Short ပါဆရုပ်တာတစ်ခုကတော့ Flow Blade ပါနောက်ဆုံးတစ်ခုကတော့ကျွန်တော်တို့ Lightwork ဆိုတဲ့ video editor ဖြစ်ပါတယ်ကျွန်တော်မစခင်မှာကျွန်တော်ဒီသူ့ရဲ့ဒီ interface ပုံစံလေးဘယ်လိုရှိလဲဆိုတော့ကျွန်တော် software လေးကိုကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်အတိုးကြောင်းလေးပေါ့လို့အရှိကြီးတော့မဟုတ်ဘူးပေါ့ကျွန်တော်ဒီသူတွေမှာဘာတွေပါတယ်၄ယောက်ကဘယ်လိုအဲ့လိုရှင်းပြတော့မှာဖြစ်ပါတယ်အဲဆိုကျွန်တော်တစ်ချက်ကြည့်ကြည့်လိုက်အောင်ကျွန်တော် Kden Live ကိုအရင်သွားလိုက်မယ်ဗျာဒီမှာကဲဒါကတော့ Kden Live ရဲ့သူ့ရဲ့ user interface ပါကျွန်တော်တို့ဒီမှာကြာရင်ကျွန်တော်တို့ဟိုဗီဒီယိုထဲတဲ့နေရာပေါ့အဲ့ clip ဆိုတဲ့ဟာရှိမယ်ပြီးရင် folder ဆောက်လို့ရမယ်ပြီးရင်ဒါသူ့ရဲ့ timeline ပေါ့ timeline မှာကိုကြိုက်တဲ့ဗီဒီယိုထည့်ရုံပဲပေါ့ဟောကျွန်တော်တခုထည့်ကြည့်တာပေါ့မတခုထည့်ကြည့်မယ်ဗျာအဲကျွန်တော်ဒီမှာထည့်လိုက်ပြီအဲဒါသူ့ရဲ့ timeline ပေါ့ဒါဗီဒီယိုရဲ့နေရာဒါ audio ရဲ့နေရာကျွန်တော်ဒီကောင်ပိတ်ထားခြင်းနဲ့ရတယ်ပေါ့ဒါမျိုးပိတ်ထားလိုက်ပြီးရင်ဒီကောင်ဒီဘက် drag လုပ်လိုက်အဆိုပို့ပြီးတော့ကြဲကြဲဝန်းဝန်းရှိတာပေါ့သူ့ဒီမှာပါမှာ effect composition ရှိမယ် audio meter ပါမယ်ပြီးတော့ subtitle ရှိမယ် audio meter ကျွန်တော်ဒီသူ့ရဲ့အတန်အသွားလောက်ကြည့်တာပေါ့ဒီမှာ audio အသေးစိတ်ပြင်မယ်ဆိုတော့ဒီမှာ audio tab ကိုသွားလိုက်ပါအဲဆိုတော့အသေးစိတ်ဖြစ်ပါတယ်အဲ effect ကလား effect tab ကိုသွားလိုက်ရင်လည်းဒီမှာ effect တွေမျိုးစုံရှိပါတယ်ကျွန်တော် blur ဖြစ်လို့မလား sharpen လို့မလား eq filter စီရောအများကြီးပါအများကြီးရှိပါတယ်ကျွန်တော်ဒီကနေလည်းသွားလို့ရတယ်ဗျဒီမှာကျွန်တော် editing tab ကနေလဲ effect ကိုတန်းပြီးသွားလို့ရတယ်ကျွန်တော်အများကြီးပါပဲပါရမှာ stylize တို့ဒါဆို transition တွေဒါဆိုရင်ကျွန်တော် audio plugin တွေ motion fade and fade ဒါဆို video transition တွေသွားတာဒါလဲ audio plugin တော်တော်များများစုံပါတယ်အများကြီးပါပါတယ်ကျွန်တော်သူ version ဘယ်လောက်ရှိလဲမသိဘူးတစ်ချက်ကြည့်ကြည့်အောင်version က 6.30 တဲ့နောက်ဆုံးထွက်တာ Kden Live ဒါတော့ထုံးစံတိုင်းပဲကျွန်တော်တို့အဲ့ video edit တိုင်းမှာပါမဲ့သူ့ရဲ့ဟိုဟို full screen လောက်မှာလား effect screen ကိုဖြောင်းမှာလား library ကိုဖြောင်းမှာလားအဲ့လိုပုံစံနေပြီးတော့ audio mixer ဖြောင်းမှာလားပေါ်မှာလားအဲ့လိုဟာတွေပေါ့ပြန်ဒီမှာသူ့ရဲ့ဗီဒီယိုအားလုံးပြီးတာ render လုပ်တဲ့ clock ကဒီမှာပေါ့ဒါသူ့ရဲ့ tools တွေပါ tools တွေကျွန်တော်ပြောမေးသွားဒါ select လုပ်တာဒါ cut လုပ်တာ razor tool ဆိုအကက်လုပ်တာ slip tool ripple tool တဲ့ဒီမှာလဲပါပါတယ် tools ရမှာ clips timeline monitor settingโอเค Kden Live ก็တော့ကျွန်တော်ဒီလောက်ဒီလောက်ပါပဲကျွန်တော် color tab ကိုမေးနေ color tab လည်းရှိသေးတယ်ဒီမှာဒါ color correct တို့ဘာလို့လုပ်တဲ့ tab Okay Kden Live ก็တော့ဒီလောက်ပါပဲကျွန်တော်ဒီလောက်တော့ကျွန်တော်နောက်တစ်ခုကိုဆက်သွားအောင်ဗျာ shortcut ကိုသွားမယ်ဗျာဒါ shortcut ပါကျွန်တော်တခုခုရိုက်ရမယ်ထင်တယ် main start လို့ရိုက်လိုက်မယ် project 1လို့ရိုက်လိုက်မယ်ဗျာကျွန်တော် drag and drop လုပ်ရမယ်ထင်တယ် open file ပြီးတော့ဟုတ်ပါတယ်
ခဏကျွန်တော်လုပ်လိုက်တာဗီဒီယို import လုပ်လိုက်တာပြီးတော့ဒါသူ့ရဲ့ timeline မှာ timeline ထဲမှာကျွန်တော်ထည့်လိုက်တယ်ထည့်ပြီးတော့ကျွန်တော်ဒီမှာတိုက်သလိုလုပ်လို့ရပါလား zoom in zoom out ပါဒီမှာကျွန်တော် tools ရှိမှာဆို cut tools ကကျွန်တော် control x တဲ့ copy လုပ်တာ control c တဲ့ paste လုပ်တာ control v တဲ့ကျွန်တော် tool စီတော့တော်တော်များများပါပါကျွန်တော် video editor တခုမှပါမယ့်ဟာရောသူ tab ကကြာဘယ်လိုဒီတော့ editing tab ရှိမယ်ကျွန်တော်တို့ effect tab ရှိမယ်ပြီးတော့ color correct လုပ်တဲ့ tab ရှိမယ်ဒါဆို color correct tab လည်း tab ပါကျွန်တော် effect tab က effect တွေထည့်မယ် tab ပေါ့ဟောဒါ audio tab ပါကျွန်တော် audio meter ဒီမှာပြပါမယ်ဒါအားလုံးပြီးသွားရင်ကျွန်တော်တို့အချောသက် play out လုပ်ဖို့အတွက်ပါလို့တာပေါ့ရပါလေးရှိရမလို့ timeline folders jobs setting မှာတော့အများကြီးပါတယ်ဗျ players view edit file ကျွန်တော်သူ version ဘယ်လောက်ရှိလဲမသိversion ကမရေးတာပါဗျာရေးတာကဲ shortcut ကဒီလောက်ပါပဲကျွန်တော်ဒီလောက်တူတူတူပြောကြတာတိတ်မရှိပါကဲကျွန်တော်နောက်တစ်ခုဆက်သွားအောင်ဗျာနောက်တစ်ခုကကျွန်တော် open shot video editor ကိုသွားရမယ်ကဲဒီမှာရောက်ပါပြီသူ့ interface ကတမျိုးကြီးဘလို့ကြီးလဲမသိရှင်းတော့ရှင်းတယ်ဒါပေမဲ့ဟိုဘုရားဗာမန်တေးကြတက်တက်ကိုကိုမရှိဘူးကျွန်တော် clip တစ်ခုလောက်ထည့်ကြည့်လိုက်ဒီ timeline နဲ့ drag လုပ်မယ်အဟုတ်ပါတယ်ဒီမှာဒါ timeline ကောင်ဘလို့အပေါ်တင်ရမှာဟုတ်တော့ scroll လုပ်ပြီးပဲသွားလို့ရ။ဒါ project file tab ဒီကောင် transition ကျွန်တော်တို့ video တစ်ခုပြီးတစ်ခုကြားမှာခံတဲ့ transition ပေါ့။ဒါ effect tab effect tab က color correct ရှိမယ်ကျွန်တော် blur ရှိမယ်အတန် compress လုပ်တာရှိမယ်အတန် noise ဖြောက်တာတွေပါမယ်ပေါ့။အဲ့ plugin စီပါမယ်ဒါ emoji တဲ့။ဒီကောင်ဒီလောက်ပဲတိတ်ပြောစရာလည်းမရှိဘူး။ကျွန်တော်တို့တိတ်မကြိုက်ဘူးတော့တိတ်မမိုင်ဘူးခုနကတော့ Kaden Life တို့ဟို shortcut တို့လောက်မစုံဘူးတိတ်မမိုင်ဘူးကြည့်ရအောင်ကျွန်တော်ဒီကောင်ပေးလိုက်ပါမယ်ကျွန်တော်နောက်တစ်ခုဆက်သွားရမယ်ဗျာနောက်တစ်ခုကကျွန်တော်တို့ Lightworks ကိုသွားမယ်ဗျာ Lightworks Lightworks ကလည်းသူ့အထာနဲ့သူပဲဟိုဟာဒီ timeline ကလည်းလုံးဝရှင်းရှင်းလင်းလင်းဖြစ်တယ် video နဲ့ audio လည်းခွဲထားတယ်ပြီးတော့ bay ရဒီ effect setting တွေမှာလည်းရှင်းရှင်းလင်းလင်းရှိရ video editor တစ်ခုပုံစံအတိုင်းကိုသူကလုပ်ပေးထားတာပေါ့ဒါ audio meter ပါဒါ playback နေရာပါကျွန်တော် clip တစ်ခုလောက်စထည့်ကြည့်လိုက်တွေ့ရပြီပြီး input ကိုနှိပ်လိုက်မယ်ကျွန်တော်စပြီး drag and drop လုပ်ကြည့်မယ်ဟုတ်တယ်ဟာ timeline နဲ့ရောက်သွားပြီပေါ့ဒီမှာ sequence 1လို့လည်းရေးထားကျွန်တော်အဲ့မှာ by clean လို့ရဒီ playback ကို clean လို့ရမယ်ကျွန်တော်သူ့ရဲ့ tool ဆီကဘယ်နားမှာလဲမသိဘူးဖြတ်တာဖြတ်ညိုက်ကဲလုပ်တယ်ဒါ effect depth ဒါ transition transition လည်းမဟုတ် tools တွေဘယ်နာမှာဖြစ်မလို့မြာอ
ာလည်းမဟုတ်ဘူး symbol လည်းမဟုတ်ဒီမှာများလားမသိDelete cut backspace delete backspace delete backspace delete hello cut commands so cuts commandTrim and W there, yeah. Do I demand ye are trimming a W?Trim out ကE တဲ့ဒီနေ့တော့စားတော့စားတယ်ဒီကောင်ကဲထားပါဗျာကျွန်တော်ဒါနောက်မှာပဲကျွန်တော်ဒီချက်လေးလာကြည့်လိုက်တော့ကဲဒါကတော့ကျွန်တော်တို့ light works ပါကျွန်တော်နောက်တစ်ခုကိုဆက်သွားအောင်မယ်ဗျာနောက်ဆုံးတစ်ခုကတော့ကျွန်တော်တည်သလောက်တော့ flow blade ဆိုတဲ့ editor ပဲကျန်တော့မှာตัวละ1မျိုးပဲပုံစံကျွန်တော်တို့ဒါ timeline ထပ်ဖြစ်မယ်ဒါ playback ဒါ audio meter ဒါဒီမှာ clip ထည့်တာကျွန်တော် video ထဲမှာရှိမှာတစ်ခုပြီး drag and drop လုပ်လိုက်မယ်ပြီးတော့နည်းနည်းရှော့မယ် zoom လုပ်မယ်ဟုတ်တယ်ဟုတ်တယ်ခဏလေးနော်ဒီက edit ကဘာဖြစ်မှာ no editor media jobs render ကျွန်တော်ဖြတ်တာညက်တာကတ်တာတွေကဘယ်မှာဖြစ်မှာ splice out delete ဟောဒီမှာဗျာ x ကိုနေပါမဖြတ်ကြည့်အောင် x ဟုတ်တယ်ဗျာကတ်သွားတယ်ထပ်ဖြတ်ဟုတ်တယ်ဗျာကတ်ကတ်ခလုတ်က x ပြီးတော့ render transition ဒီ select tool ကဘာဖြစ်မလဲ move 1multi trim က2တွေပဲspacer cut ဒါ cut ဒီကနေသွားလဲရနေမှာဒါသူ့ရဲ့ tool စီပေါ့ကျွန်တော်ဘာတွေကြံအောင်လို့ဆိုတော့ color correct လုပ်တဲ့ tab တို့ဟာတိုက်တဲ့ထဲတဲ့နေရာဒီကောင်က audio mixer တဲ့ဒါ audio mixer ဒီကောင်ကဘာ G mic effects တဲ့ဘာလဲမသိအလေးရုံးဒီ batch render queen color တော့ဘယ်လို correct လုပ်လဲမသိဘူး color correction တွေလည်းမပါတော့ဒီကဒီ video trim လုပ်မယ်ဒီအသေးစိတ်အသေးစား edit လုပ်မယ်အဲ့လောက်ပဲရအောင်ဒါဒီလောက်ဒီလောက်ပဲပါဒါပြောစရာဒီလောက်ပဲရှိရထူထူတော့တိတ်တော့ပြောစရာမရှိတော့ပါကဲဒါနောက်ဆုံး video editor ပါအမ်ကျွန်တော်ဒီလောက်ပြောမယ်ဆိုဒီထဲမှာဘယ် video editor ကိုကျွန်တော်အကြိုက်ဆုံးလို့ပြောရမလဲဆိုကျွန်တော်၃လဲ၃မှုတယ်
တော်တော်လေး convenient ဖြစ်တဲ့ဟာဆိုကျွန်တော် Kaden Live ကိုရွေးပါတယ် Kaden Live ကသူ video editor တခုမှပါမဲ့ basic layout အတိုင်းအကုန် structure အကုန်ပါပြီးသားပါကျွန် editing tablet ပါမယ် color correct tablet ပါမယ် audio tablet ပါမယ်ဟိုတစင်ပြီးတစင်သွားအောင်မယ်ပေါ့အဲ့လိုပေါ့ကျွန်တော်နောက်ထပ်ဒီ၅ခုမှမကြိုက်ဘူးဆိုနောက်ထပ်အလုံးစုံကောင်းတာတခုရှိတယ်သူကကျ DaVinci Resolve လို့ခေါ်မှာလူတိုင်းသိပါ DaVinci Resolve ကတော်တော်လေး professional စံတိုင်းကောင်းတဲ့သူ interface ကြီးပုံပြီးတော့မြင်လဲမြင်သွားတယ်ဒါပေမဲ့တခုရှိတာကကျွန်တော်တို့ကိုက install လုပ်မယ်ဆိုလုံးလို့ ਆ ရတယ်ဒါပေမဲ့ on board graphic card တွေဆိုရင်တော့သူက graphic support မပေးဘူးပေါ့မကွာ software သာ install လုပ်လိုက်တာဒါပေမဲ့ဒီဖွင့်လို့မရတာတော့ဘာလို့ပြဿနာရှိရပေါ့ကျွန်တော်စမ်းကြည့်သေးတယ် software install လုပ်တာဒါပေမဲ့ဖွင့်တဲ့ချိန်တိုင်းကျွန်တော် GPU မရှိဘူးဆိုပြီးပြဿနာရှာတယ်ပေါ့အဲ့လိုပုံစံဒါပေမဲ့ GPU ရှိတဲ့ set တွေမှာလဲ install လုပ်တော့ software ကပွင့်သွားတယ်ဒါပေမဲ့ဟို error တွေ issue တွေဘောင်းလုံးနေပေါ့အဲ့လိုပုံစံနဲ့ဖြစ်နေတာဆိုတော့နည်းနည်းအဆင်မပြေတာအသိများတယ်ဒီကျွန်တော် Linux DaVinci Resolve ကအဲ့တခုတော့ရှိတယ် DaVinci Resolve ဆိုတော့အဲ့တော့ကျွန်တော် error တွေလိုက်ပြီးတော့ရှာတာပေါ့ရှာပြီးဖတ်ပြီးတော့ကိုယ့်အကူပြန်ပြီးတော့ tweak လုပ်နောက်ဆုံးထိရအောင်အဲ့လိုမျိုးမှအဆင်ပြေတယ် DaVinci Resolve ကခုနကပြောတော့ဒီ၅ခုထဲမှာအကျိုက်ဆုံးကတော့ Kaden Live ပါအဲ့တော့ကဲကျွန်တော်ဒီမှာပဲညနာဝင်ပြပါအားလုံးကျေးဇူးတင်